အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester City အသင်းကတော့လာမယ့်နိုယာတီမှာကစားမတွေအများကြီးကိုခေါ်ယူအားဖြည့်ဖို့ယူရိုသန်း200ကျော်ထိသုံးစွဲဖို့ပြင်ဆင်ထားတယ်လို့ဆိုပါတယ် City အသင်းအနေနဲ့လာမယ့်ဆောင်းရာသီဈေးကွက်မှာကစားမသစ်ခေါ်ယူဖို့ထက်နိုယာတီကြမှာငွေတွေအများကြီးသုံးဖို့စီစဉ်နေတာပါ City အသင်းတောင်းရှိသူတွေကနိုယာတီမှာသူတို့အနေနဲ့ယူရို225သန်းလောက်ထိဘာဖို့ရှိပြီးတော့သူတို့ကအဓိက target အနေနဲ့တိုက်စစ်မှုတယောက်ကွင်းလေတယောက်နဲ့ဘယ်နောက်ခံလူတယောက်၃နေရာကိုအဓိကခေါ်ယူနေတယ်လို့ဆိုတာပါတခါ City အသင်းရဲ့နောက်ခံလူ John Stone ကတော့ဟိုတနေ့က Crystal Palace ကိုဂိုးပြတ်နိုင်တဲ့ပွဲမှာသူ2ဂိုးသွင်းခဲ့တယ်ဒါဟာသူ့အတွက်လည်း Manchester City ကိုရောက်ပြီးကလေးက Premier League မှာပထမဆုံးသွင်းဂိုးတွေရခဲ့တာပါ City အတွက်သွင်းဂိုး2ဂိုးသွင်းခဲ့လို့သူ့ရဲ့နောက်ခံတွဲဘက်ဖြစ်တဲ့ Ruben Dias တို့ကတော့နောက်ဆုံးကစားတဲ့10ပွဲမှာ9ပွဲနိုင်တပွဲတေချခဲ့ပြီးတော့ပေးဂိုး1ဂိုးပဲခွင့်ပြုခဲ့တာပါဒါဟာ Manchester City အတွက်လည်းဒီနေ့ရာသီမှာဒီပြိုင်ပွဲစုံမှာ18ပွဲပေးကိုမရှိရရှိခဲ့လို့ City ကနောက်ဆုံး9ပွဲဆက်ကိုလည်းနိုင်ခဲ့တာပါ Real Madrid အသင်းမှာ Sergio Ramos ကအသင်းကထွက်ခွာတော့မဲ့အခြေအနေမှာကလပ်အသင်းကသူ့ကို offer ပေးထားတာကလောက်ခလာစာသာရှော့ယူရင်သူ့အနေနဲ့အသင်းမှာဆက်ရှိခွင့်ရှိမယ်လို့ဆိုလိုက်ပါတယ် Ramos ကိုယ်တိုင်ကအသင်းကထွက်ခွာခြင်းနဲ့ဒါပေမဲ့တကယ်လို့များသူလိုချင်တဲ့လောက်ခလာစာကိုပေးချင်မယ်ဆိုရင်တော့အသင်းကဆက်နေသွားမယ်လို့စီစဉ်ထားပေမဲ့90ရာခိုင်နှုန်းချော့ချဖို့တည်နေမှာပြင်ဆင်ထားသလိုစာချုပ်တက်တန်းကိုလည်းအပူတစ်နှစ်သာထပ်တိုးပေးဖို့ပြင်ဆင်နေတယ်လို့ဆိုတာပါတခါ Real Madrid အသင်းမှာရုပ်ကန်နေရတဲ့ဆာဘီယာတိုက်စစ်မှုလူကာယူဘစ်ကတော့ပြီးခဲ့တဲ့ရက်ပိုင်းက Eintracht Frankfurt ကိုပြန်လည်ပြောင်းရွှေ့သွားတယ်သူ့ရဲ့ကလပ်ဟောင်းကိုရောက်ပြီးတဲ့အချိန်သူဟာဟိုတနေ့ကကစားခဲ့တဲ့ရှော့ကာနဲ့ပွဲမှာမိနစ်62မိနစ်မှာလူစားဝင်ခဲ့ပြီး28မိနစ်အတွင်းအနိုင်ဂိုး2ဂိုးသွင်းယူခဲ့တယ်ဆိုတော့ Real Madrid မှာသူကစားခဲ့တဲ့တစ်နှစ်ကျော်18လကာလအတွင်း32ပွဲမှာသူ2ဂိုးပဲသွင်းနိုင်ခဲ့ပေမဲ့သူ့ရဲ့ကလပ်ဟောင်း Frankfurt ကိုရောက်တဲ့အခါမှာ28မိနစ်အတွင်းမှာ2ဂိုးသွင်းနိုင်ခဲ့တာပါတခါစပိန်ဘက်ကိုဆက်ကြည့်မယ်ဆိုရင်တော့ဒီ Athletic Club Bilbao က Barcelona ကိုချိန်ပိုမှာ3ဂိုး2ဂိုးနဲ့နိုင်ပြီးတော့ Spain Super Fla ကို3ချိန်မြောက်ရရှိခဲ့တယ်မိနစ်90အထိ2ဂိုးစီတေချပြီးမှ Bilbao က Barcelona ကိုချိန်ပိုမှာ Willian ရဲ့သွင်းဂိုးနဲ့နိုင်ခဲ့တာပါ Barcelona သင်းက Antoine Griezmann ရဲ့သွင်းဂိုးတွေနဲ့တောက်လျှောက်ဦးဆောင်ခဲ့ပြီးမှမိနစ်90ပြေကန်နေကြမှာဘီဘာအိုကချီပါကိုသွင်းလို့အချိန်ပိုဆက်ကစားခဲ့ရတာပါအချိန်ပိုမှာတော့ဘာဆိုနာကရှုံးနှိမ်သွားခဲ့ပြီးတော့ဘီဘာအိုဟာစပိန်စူပါဖလားကိုတတိယအကြိမ်မြောက်ရရှိခဲ့တာပါသူတို့နောက်ဆုံးရရှိခဲ့တာကလည်း2015ခုနှစ်မှာဘာဆိုနာကို2ကြော့ပေါင်းမှာနိုင်ပြီးတော့ချန်ပီယံဖြစ်ခဲ့တာပါတစ်ချိန်တည်းမှာပဲအဲ့ဒီပွဲမှာဘာဆိုနာရဲ့စူပါစတာလီယိုမက်ဆီတယောက်ပွဲပြီးကန်ဒီနောက်ဆုံးအချိန်ပိုမိနစ်မှာထုတ်ခံခဲ့ရတယ်ဒါဟာမက်ဆီအတွက်တော့ဘာဆိုနာကစားမတက်တန်းတစ်လျှောက်ပထမဆုံးချိန်ထုတ်ခံခဲ့ရတာပါ953ပွဲကစားခဲ့အပြီးပထမဆုံးချိန်ထုတ်ခံခဲ့ရလို့အဲ့ဒီပွဲမှာလည်းဘာဆိုနာတစ်သင်းလုံးရဲ့စိတ်ပျက်စရာခြေစွမ်းအပြင်မက်ဆီလည်းသူ့ရဲ့အဆိုးဝါးဆုံးပွဲတစ်ပွဲကိုရင်ဆိုင်ခဲ့ရတာပါသူ့အတွက်တော့နောက်ထပ်ရှုံးပွဲတစ်ပွဲရင်ဆိုင်ခဲ့ရလို့2019ခုနှစ်ကိုပါဒရဲဖိုင်နယ်မှာဗလန်စီယာကိုရှုံးပြီးကလေးကဘာဆိုနာသင်းဟာစူဖလားတွေနဲ့ဝေးကွာနေတာဖြစ်ပါတယ်ပရီးမီယာလိမှာတော့လီဗာပူးအသင်းကလည်းမန်ချက်စတာယူနိုက်တက်ကိုတီးကြလို့3ပွဲဆက်ဂိုးမသွင်းနိုင်မင်းနဲ့မှတ်တမ်းဆိုးတစ်ခုရခဲ့ပါတယ်2005ခုနှစ်နောက်ပိုင်းလီဗာပူးအသင်းအနေနဲ့ပရီးမီယာလိမှာဂိုးမသွင်းနိုင်တာပထမဆုံးအချိန်မှာ3ပွဲဆက်ဂိုးမသွင်းနိုင်တဲ့သူတို့ကချန်ပီယံအသင်းတစ်သင်းအနေနဲ့ဒီလိုမျိုးဖြစ်ခဲ့မှုတာ2ကြိမ်ရှိပါတယ်လက်ရှိချန်ပီယံနဲ့မှာ1998-99တုန်းကချန်ပီယံဖြစ်ခဲ့မှုတဲ့အာဆင်နယ်ကတစ်ကြိမ်3ပွဲဆက်ဂိုးမသွင်းနိုင်ခဲ့သလို2019တုန်းကလည်းလက်စတာစီးတီးကလည်းချန်ပီယံဖြစ်ပြီးမှ3ပွဲဆက်ဂိုးပေါက်ပျောက်ခဲ့တာလည်းဖြစ်ပါတယ်ဒါကလီဗာပူးအသင်းကတော့အဲ့ပွဲမှာအသင်းကောင်းဆောင်ဂျော်ဒန်ဟန်ဆန်ကိုစန်နာဘက်အဖြစ်ထားခဲ့ပေမဲ့နောက်ပွဲတွေမှာတော့ဂျိုမာတစ်ပြန်လာဖို့ကိုမျှော်လင့်လျက်ရှိတယ်လို့ဆိုပါတယ်လက်ရှိမှာမာတစ်ကဒဏ်ရာပြဿနာတွေနဲ့ရင်ဆိုင်နေရတဲ့အချိန်မကြာမီချိန်တွေမှာသူပြန်လဲကစားနိုင်မယ်ဆိုပြီးတော့သူကယုံကြည်နေသလိုသူ့ရဲ့ဒဏ်ရာအခြေအနေကလည်းပြန်လဲသက်သာကောင်းမွန်လာပြီလို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ရဲ့နောက်ခံလူဟာရီမကွိုင်းယာကတော့အဲ့ဒီပွဲအတွင်းမှာယူနိုက်တက်အနေနဲ့အနိုင်ယူပြီး3မှတ်ရလာသင့်တယ်လို့သူကဆိုလိုက်ပါတယ်သူတို့အနေနဲ့ဒုတိယပိုင်းမှာအသီးသီးသာကစားပုံတိုးတက်ခဲ့လို့တေချာပေါက်ဂိုးရနိုင်မဲ့အပိုင်ခွင့်ရေး2ချိန်ကိုအသုံးမချနိုင်ခဲ့တာလေကျွန်တော်တို့ကန်ဆိုးခဲ့တယ်အမှန်တိုင်းပြောရင်အန်ဖီကွင်းမှာတီတမတ်ဟာဆိုးဝါးတဲ့တီတမတ်မှုတ်ခဲ့ပေမဲ့ဒီနေ့လိုဒုတိယပိုင်းမှာပြသခဲ့တဲ့ခြေစွမ်းကကျွန်တော်တို့အနိုင်3မှတ်ကိုထိုက်တန်ခဲ့တဲ့အတွက်ဝီလေဂန်တွေမှာတော့ကျွန်တော်တို့ကစားမတွေစိတ်ပြက်နေကြတယ်ဆိုပြီးသူကပြောခဲ့တာလေဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့မှုဆောင်ချုပ်အာဒူဘူကတော့စောင်းရသည့်ဈေးကွက်အတွက်ရောနွေရသည့်ဈေးကွက်အတွက်ပါယူနိုက်တက်ကငွေအများကြီးသုံးနိုင်တဲ့အခြေအနေမှာရှိတယ်လို့ဆိုလိုက်ပါတယ်စောင်းရသည့်ဈေးကွက်အတွင်းမှာဆိုရှာကတော့ကစားမသစ်ခေါ်ယူဖို့ထက်ကစားမတွေကိုပြန်လဲအငှားချဖို့ကိုဒါစဉ်းစားနေတယ်ချို့ကစားမတွေကိုရှင်းထုတ်ဖို့လုပ်တဲ့အချိန်ဆိုရှာကစောင်းရသည့်ဈေးကွက်မှာအစီအစဉ်ရှိပေ
ပေမဲ့လက်ရှိနေထားရတော့အရန်ကြီးမလိုအပ်သေးတဲ့အခြေအနေမှာရှိတယ်ဒါပေမဲ့ဆောင်းရသည့်ဈေးကွက်မှာသူတို့လိုချင်တဲ့ target ကစားမတွေကရခဲ့ရင်တော့ခေါ်ယူသွားဖို့အသင့်ရှိတယ်လို့ဆိုပါတယ်ဒီချိန်ထဲမှာ Edward ကိုယ်တိုင်က social လိုအပ်တဲ့ငွေကြေးတွေအားလုံးကိုဈေးကွက်အတွင်းမှာထောက်ပံ့ပေးသွားမယ်ဆိုပြီးတော့သူကဆိုခဲ့တာလည်းဖြစ်ပါတယ်တခါ AC Milan အသင်းကလည်းတစ်ဖက်မှာ Juventus ကတိုက်စစ်မှုဟောင်း Mario Mandzukic ကိုခေါ်ယူဖို့သဘောတူညီမှုရပါပြီဒီရက်ပိုင်းအတွင်းမှာ AC Milan အသင်းကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့မှာဖြစ်ပြီးတော့စာချုပ်ချုပ်ဆိုပြီးအသင်းဘက်ကထုတ်ပြန်ကြေညာတော့မယ်လို့ဆိုလိုက်ပါတယ် Mandzukic ကိုယ်တိုင်ကလည်း CD ကိုပြန်ကစားဖို့ကြိုးပမ်းနေကနောက်ဆုံးမှာ AC Milan နဲ့သဘောတူညီမှုရရှိခဲ့တာလည်းဖြစ်ပါတယ်တခါ Bayern Munich အသင်းရဲ့နီးပြ Hansi Flick ကတော့ဟိုတနေ့က Freiburg ကို2 ဂိုး 1 ဂိုးနဲ့နိုင်တဲ့ပွဲမှာသူတို့ရဲ့တောင်ပံကစားမ Serge Gnabry ဒဏ်ရာရသွားတယ်လူစားလဲခဲ့ရပြီးတဲ့အချိန်မှာသူ့ရဲ့ဒဏ်ရာကိုစိုးရိမ်ပူပန်ခဲ့ပေမဲ့ချိန်ကြာကြီးအနားယူရဖို့မရှိနိုင်ဘူးလို့သတင်းထုတ်ပြန်ခဲ့တာပါတခါ AC Milan အသင်းက Chelsea အသင်းရဲ့နောက်ခံလူ Tomori ကိုအငှားနဲ့ခေါ်ယူဖို့သဘောတူညီမှုရပြီလို့ဆိုပါတယ် Tomori က AC Milan ကိုငှားပြောင်းရွှေ့ကစားမှာဖြစ်ပြီးရာသီကုန်မှာတော့ယူရိုတန်း30နဲ့အပိသက်ခေါ်ယူခွင့်ကို Chelsea ကထည့်ထားတာပါနမေဂျိုအားကစားအပြောင်းရွှေ့ဂူရူလို့ပြောရမယ် Fabrizio Romano ရဲ့အဆိုအရမီလန်နဲ့ Chelsea ကြားမှာဆွေးနွေးမှုကသဘောတူညီမှုရပြီးနောက်လာမယ့်ရက်အတွင်းမှာပဲ Tomori တယောက်မီလန်ကိုအငှားပြောင်းရွှေ့ဖို့ကိုစစ်စစ်မှုတွေပြုလုပ်တော့မယ်လို့ဆိုပါတယ်တခါ Bayer Leverkusen အသင်းကနီးပြဖြစ်သူက Chelsea အသင်းမှာ Kai Havertz တယောက်ရုန်းကန်နေရတာက Hakan Ziyech ကြောင့်လို့ဆိုလိုက်ပါတယ်လမ်ဘတ်က Hakan Ziyech ကိုနံပါတ်10ရိုးတဲ့တောင်ပံမှာကစားတဲ့အခါသူ့ကိုလူလာတဲ့ပို့ပြီး area ဝင်နေပြီးတော့ကစားစီတဲ့အတွက်တဖြည်းဖြည်းနဲ့နောက်ကိုရောက်သွားရင်ကသူ့အတွက်ခက်ခဲလာခဲ့ပြီးတော့ရုန်းကန်နေရတယ်။ Bayer Leverkusen မှာသူ့အနေနဲ့ဖြစ်နိုင်ရင် area နားမှာပဲအမြဲရှိနေပြီးတော့သွင်းကိုတွေအများကြီးရပေမဲ့ Chelsea အသင်းမှာကဇီးရဲ့ကြောင့်သူကစားမှာရုန်းကန်နေရတယ်ဆိုပြီးတော့သူ့ရဲ့တပည့်ဟောင်းပေါ်ကိုကောက်ွယ်ပြောကြားခဲ့တာလည်းဖြစ်ပါတယ်။ချိန်ထဲမှာပဲတူရကီကိုပြောင်းရွှေ့သွားပြီဖြစ်တဲ့အာဆနယ်အသင်းရဲ့ကွင်းလက်ကစားမဟောင်းမက်ဆက်အိုဇီးကတော့မနေ့ညကအစ္စတန်ဘူကိုထွက်သွားတယ်။တူရကီကိုသွားတဲ့အခါမှာအိုဇီးစီးတဲ့ flight ကို tracking လုပ်တဲ့သူပေါင်းက2 သိန်းခွဲထိရှိတယ်။အိုဇီးဟာအာဆနယ်မှာ9 နှစ်ခွဲကြာကစားခဲ့ပြီးနောက်တူရကီကလပ်ကိုပြောင်းရွှေ့သွားပြီးလက်မှတ်ထိုးကြီး9 သန်းလောက်ခလာစာ4 သန်းကျော်အပိုစုကြီးတွေအများကြီးနဲ့တူရကီကိုပြောင်းသွားခဲ့တာလည်းဖြစ်ပါတယ်။ချိန်ထဲမှာပဲအာဆနယ်ကစိတ်ဝင်စားနေတဲ့ Hossein Awar ကတော့ထိပ်တန်းအသင်းတစ်သင်းကိုပြောင်းရွှေ့ဖို့အသင့်ဖြစ်နေပြီလို့ဆိုပါတယ်။ Memphis Depay ရဲ့အဆိုအရ Hossein Awar ကိုယ်တိုင်ကလီယွန်သင်းကနေထွက်ခွာပြီးအသင်းပြောင်းရွှေ့ဖို့လုပ်တဲ့အချိန်စိတ်ဝင်စားတဲ့အသင်းတွေကြားထဲမှာအာဆနယ်ကလည်းပါတယ်။အာဆနယ်အသင်းကတော့သူ့ကိုမြင်မာတဲ့ပြောင်းရွှေ့ခြင်းနဲ့ဒုတိယအကြိမ်ထပ်ခေါ်ဖို့မသေးကြပါပဲ။သူတို့ရဲ့ပြစ်မှတ်ထဲမှာရှိနေစေဖြစ်တယ်လို့ဆိုလိုက်ပါတယ်။ Atletico Madrid ကတော့အာဆနယ်ရဲ့တိုက်စစ်မှု Alexander Lacazette ကိုပြန်စိတ်ဝင်စားလာပြီးတော့သူ့ရဲ့ agent ကိုဆက်သွယ်ခဲ့တယ်ဆိုပြီးတော့မာကာသတင်းစာမှာဖော်ပြထားတယ်။ Lacazette ကအာဆနယ်ကိုမရောက်ခင်လီယွန်မှာရှိခင်ကAtletico ကိုရောက်လူနီးပါဖြစ်ပြီးတော့မှသူတို့ရဲ့ transfer ban ပိတ်ခံရတဲ့အခြေအနေကြောင့်အာဆနယ်ကိုရောက်လာတာပါ။အာဆနယ်အသင်းကရောင်းချဖို့အစီအစဉ်မရှိပေမဲ့သူ့ကိုခေါ်ချင်တဲ့ကလပ်တွေအများကြီးတဲ့မှာဒီကိုကစားမရဲ့ agent ကိုဆက်သွယ်ပြီး29နှစ်ရွယ်ရှိတဲ့ပြင်သစ်တိုက်စစ်မှုကိုပြန်ခေါ်ဖို့လုပ်နေတာပါ။အခါပြင်သစ်ကလပ်မာဆေးအသင်းကလည်းနာပိုလီရဲ့တိုက်စစ်မှုမီလစ်ကိုခေါ်ယူဖို့သဘောတူညီမှုရပါပြီ။ဆိုတော့မီလစ်ကိုမာဆေးကယူရို8 သန်းထိပေးပြီးသက်ခေါ်ယူမှာဖြစ်လို့အပိုစုကြီးကလည်း3 သန်းပေးရမှာဖြစ်လို့ပိုလန်တိုက်စစ်မှုကစီးရီးကနေထွက်ပြီးတော့ပြင်သစ်လီကိုပြောင်းရွှေ့တော့မှာပါ။အခါဘိုင်ယန်လီဗာပူးစင်တင်းရဲ့တောင်ပံကစားမလီယွန်ဘေးလီကတော့ကလပ်သင်းကနေထွက်ခွာပြီးပရီးမီးယားလိကိုပြောင်းဖို့လုပ်နေတယ်။သူ့ကိုစောင့်ကြည့်နေတဲ့အဓိကအသင်းကထော်တနမ်ဟော့စပါပါ။မော်ညိုကိုတိုင်ကဒီကစားမကိုဘောကြလို့ဂျမေကာတောင်ပံကစားမကလည်းပရီးမီးယားလိမှာအံဝင်နိုင်မယ်လို့ယူဆထားတယ်။ဒါကြောင့်ဂျာမန်သတင်းစာတွေရဲ့အဆိုအရကစားမကိုတိုင်ကပရီးမီးယားလိကိုပြောင်းချင်တဲ့အချိန်ထော်တနမ်ဟော့စပါကိုရောက်နိုင်ဖို့ခွင့်ရများကြီးရှိတယ်လို့ဖော်ပြထားပါတယ်။စပါတင်ရဲ့တိုက်စစ်မှုဟာရီကိန်းကတော့လက်ရှိမှာကလပ်သင်းရဲ့ကစားပုံပေါ်မီဒီယာတွေကစားမဟောင်းတွေတော်တော်များများကဝေဖန်နေကြတယ်။အဓိကဂိုးရပြီးတိုင်းမှာခံစစ်ပိတ်ကစားလေးရှိတဲ့ထော်တနမ်ရဲ့ယူဟာမော်ရီညိုကခိုင်းတာမဟုတ်ဘူးလို့ဆိုခဲ့တာပါ။ကျွန်တော်တို့ဂိုးရပြီးတဲ့အချိန်မှာမော်ရီညိုကကျွန်တော်တို့ကိုခံစစ်ပိတ်ကစားပါဆိုပြီးတော့ဘယ်တုန်းကမှမပြောခဲ့ဘူးလို့ဆိုခဲ့ပါတယ်။ဒါပေမဲ့စပါတင်ကလည်းဒီဘက်နောက်ပိုင်းမှာသူတို့ရဲ့ဥဆောင်ကိုတွေရထားမှုကိုခံစစ်ပိတ်ကစားရင်ကမထင်မပဲရမှတ်ဆုံးရှုံးမှုတွေရှိတာကြောင့်မီဒီယာတွေကဝေဖန်နေတဲ့ချိန်ဟာရီကိန်းကနီးပြမော်ရီညိုကသူတို့ကိုအဲ့လိုပုံစံနဲ့လုံးဝကစားခိုင်းတာမဟုတ်ဘူးလို့ဆိုခဲ့တာပါချိန်ထဲမှာပဲဘိုင်မြူနစ်အသင်းကလည်းဒီယောဥပမခန်းတို့ကိုခေါ်ဖို့လုပ်နေပါတယ်ဥပမခန်းတို့ကရာသီကုန်မှာစာချုပ်2 နှစ်ကျော်ကြာတဲ့အချိန်မှာဘိုင်ယန်ကသူ့ကိုခေါ်ချင်တယ်ဘိုင်ယန်ကဒါဘတ်အာလဘာနဲ့ဘူတန်ထွက်သွားမှာဖြစ်လို့သူ့ကိုအရာခေါ်ဖို့ကြိုးပမ်းနေတဲ့ချိန်လီဗာပူးအပါအဝင်ပရီးမီးယားလိကလပ်အသင်းတွေအားလုံးကကြိုးပမ်းနေကြတာပါတခါဂျာမန်ကလပ်ရှော့ကာအသင်းကိုတော့ ISK တိုက်စစ်မှုထောင်
Handler ကပြန်လဲပြောင်းရွှေ့မှာပါ Handler ဟာရှော့ကအသစ်မှာအချိန်တော်ကြာကစားခဲ့ပြီးနောက်သူ့ရဲ့ကလပ်ဟောင်းကတန်းစင်းစုံထဲမှာရုံထွက်ဖို့ကြိုးပမ်းနေတဲ့အချိန်ပြန်လဲကူညီခြင်းတဲ့အတွက်သူ့ရဲ့ကလပ်ဟောင်းကိုပြန်လဲပြောင်းရွှေ့ဖို့သဘောတူခဲ့တယ်လို့ဆိုပါတယ်အင်တာမီလန်အသင်းကလည်း Juventus ကိုနိုင်လို့ CDA ချန်ပီယံဆုအတွက်အခွင့်အရေးကောင်းနေပေမဲ့လက်ရှိအချိန်ထိသူတို့က Real Madrid ရဲ့တောင်ပန်ကစားမဟာကီမီကိုခေါ်ထားတဲ့ပြောင်းရွှေ့ကြီးကိုမပေးရသေးဘူးလို့ဆိုလိုက်ပါတယ်ယူရိုတန်း40တန်ကြီးရှိတဲ့သူကိုကိုဗစ်ပြဿနာကြောင့်အင်တာမီလန်ကခဏဆောင်ဆိုင်ထားဖို့တောင်းဆိုမှုပြုလုပ်ထားပေမဲ့ရီယယ်ဘက်ကသူ့ကိုပြောင်းရွှေ့ခြင်းမရသေးဘူးဆိုပြီးဖော်ပြခဲ့တာလည်းဖြစ်ပါတယ် Brighton အသင်းကလည်းသူတို့ရဲ့လူငယ်ကစားမလေး Lamdi ကိုစာချုပ်တိချုပ်ဆိုလိုက်ပါပြီ2025ခုနှစ်ထိရှိမဲ့စာချုပ်ကိုချုပ်ဆိုခဲ့ပြီးနောက် Brighton အသင်းမှာသူကလောက်ခလာစာတစ်ပတ်ကိုပေါင်4000ထိရရှိတော့မှလည်းဖြစ်ပါတယ် PSG အသင်းကတော့စောက်ရသည့်ဈေးကွက်အတွင်းမှာသူတို့အနေနဲ့ထိပ်တန်းဆင့်ရှိတဲ့ကစားမအချို့ကိုခွင့်ရရင်ခေါ်သွားမယ်လို့ပြောထားပြီးတော့ကစားမတွေကိုရှာဖွေလျက်ရှိတယ်လို့ဆိုပါတယ်အသင်းမှာမလူအပ်တဲ့ကစားမအချို့ကိုလည်းရောင်းထုတ်ဖို့ပြင်ဆင်ထားကြောင်းနဲ့ Paris Saint-Germain အသင်းကတော့ကစားမအသစ်တွေအတွက်သူတို့မှာခေါ်ယူဖို့ငွေကြေးအသင့်တင့်လည်းရှိတယ်လို့ဆိုလိုက်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေတဲ့ကြည့်ရှင်တော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗျာ